လာရှုံမြို့ကိုပြင်းဆွဲနေတဲ့မော်တော်ယာဉ်လိုင်းတချို့ယာဉ်ပြင်းဆွဲမှုရန်နာထားတယ်လို့အဝေးပြင်းယာဉ်လိုင်းတချို့ထံကသိရပါဗျ။ရန်ကုန်မန္တလေးအစရှိတဲ့မြို့တွေကနေလာရှုံမြို့ကိုပြင်းဆွဲလျက်ရှိတဲ့ယာဉ်လိုင်းတချို့ရန်နာထားတာဖြစ်ပြီးပြန်လည်ပြင်းဆွဲနိုင်မယ့်ရက်ကိုမသိရှိရသေးကြောင်းသိရပါဗျ။လောလောဆယ်ခဏရန်နာထားပါတယ်။ပြန်ပြင်းဆွဲမယ့်ရက်ကိုပြန်ပြောပေးပါမယ်လို့မြက်မန္တလာထုံးယာဉ်လိုင်းကတာဝန်ရှိသူတို့ကပြောပါဗျ။အလားတူမန်းရွှေပြည်ယာဉ်လိုင်းကလည်းဇွန်လ9ရက်အထိသာလာရှုံမြို့ကိုပြင်းဆွဲမှာဖြစ်ပြီးအဲ့နောက်ပိုင်းမှာတလခိတရန်နာထားမယ်လို့အဆိုပါယာဉ်လိုင်းကလူမှုကွန်ရက်စာမျက်နှာမှာကြေညာထားပါတယ်။လာရှုံရန်ကုန်ခီးစဉ်တွေကို9လပိုင်း1ရက်နေ့ပြင်းဆွဲပြီးပါက9လပိုင်း2ရက်နေ့ကစတင်ပြီးတလခိတရန်နာထားမည်ဖြစ်ပါကြောင်းအထူးအကြောင်းကြားအပ်ပါသည်။ပြန်လည်ထွက်ရှိမည်နေဆွဲအားအချိန်နဲ့အမျှကြေညာပေးသွားပါမည်လို့အဆိုပါယာဉ်လိုင်းကရေးသားထားပါတယ်။လာရှုံမြို့ရင်းကိုရှော့တိုက်ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ကလေး3ဦးအပါအဝင်ဒေသခံ6ဦးသေဆုံးခဲ့တယ်လို့နာဆာကသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။